ကျွန်တော်နာမည်ကတော့ဒေါက်တာကျော်စွာဦးဖြစ်ပါတယ်ကျွန်တော်တို့အခုလက်ရှိဒီရောင်ကြီးတဲ့အခမဲ့အစည်းအဝေးတာဝန်ခံအနေနဲ့ပေါ့လေကျွန်တော်ဒီလောက်ကနေပါတယ်ပြီးတော့ကျွန်တော်တို့ဒီ MRD4 Health Program ခက်တဲ့ပြုံမီ program ဒီမှာ ကျွန်တော်ဒီနှလုံးသွေးကြောချင်းယောဂဆိုတာဘာကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်အရင်ဆုံးပြောပြပါမယ်။အဓိကတော့ကျွန်တော်တို့ဒီနှလုံးသွေးကြောချင်းယောဂဆိုတာကျွန်တော်တို့ဒီစားလိုက်တဲ့ကျွန်တော်တို့ပြေဝအဆီတွေပေါ့နော်ဒီမကောင်းတဲ့အဆီတွေခန္ဓာကိုယ်ထဲမှာတွေးထဲမှာများလာတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ဒီနှလုံးကိုသွားတဲ့သွေးကြောတွေရဲ့နှယံမှာသွားပြီးတော့ကျွန်တော်တို့ကတ်တယ်။တဖြည်း
ဖြစ်ပွားမှုများတဲ့ထဲမှာတွေ့ရပါတယ်သူတို့ပြေကျွန်တော်တို့ဒီနောက်ဆုံးလူလက်ပိုင်းနေမှာတော့စပြီးဖြစ်ပေါ်လာတာကိုကျွန်တော်တို့တွေ့ရှိရတယ်ဒါကြောင့်မလို့ဒီယောဂါကိုကျွန်တော်တို့ကအထူးဂရုစိုက်ပြီးတော့တေချာလေးကာွယ်ကုသဖို့တော့လိုပါတယ်ဘာဖြစ်လို့ဆိုတော့တကယ်ကြီးဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကာွယ်ခြင်းဟာကုသခြင်းတဲ့ကောင်းတဲ့ဆိုတဲ့အတိုင်းကုသတဲ့အခါမှာက
biva pidu ini ni di piwa si satu nau tenen rok cuchabu jamai lay sabu hiji barai. Nalung tu jauh je, jauh apa pi solusi ni, jenaruh balakan ada kanda le sero. Dulu tu jenaruh di jembar awna sabi jo jenaruh tiga lah, no. Jenaruh di bebe jembar kani biro jenaruh suwi jo awne. Atau solusi ni, atau teriak ni biro swesu utah dulu kaya jenaruh awne. Awne kama belau tu yang pilih sini, atau solusi ni di lembang ti piane, atau solusi jenaruh di bebe mayu ti pa jenaruh pian jo nara cipale. Abi sesa biro jenaruh di tasu jalan, molaran, nalung kono ni mianaran. Atukaya di tujuh pide lekna jiza cipi soin, atau si ตาอีจอช่วยได้ไหมพี่น้าพี่เจ้าแต่ชุดเจ็บพี่เจ้าชีวะเสียงเตียงอะไรเช่นนี้ที่พี่บอกเลยจากนั้นเราจะนึกว่าแกยี่บ่เนาะก็ว่าดีสีเส้นเนี่ยยันซาเลยขณะกูเลี้ยงยันเลยมีแต่นี่เลยแล้วดีมีอยู่เรื่อยมาเลยนั่นก็จะเจนสีจูดูดูสีเลยสูรุ่งมีมีกูได้มาเลยถ้าพี่บุคนเนี่ยมีอะไรเลยตัวเจ้ามาดูถ้าเรื่องจากนั้นเราโอ้ยใช้ผู้รู้เลยแกยี่มีมาอะไรเช่นนี้สีนี้เลยขณะกูเลี้ยงยันว่าเลยโอ้ปูว่านี่เลยสีเส้นนี้ซ
ဒီလုံးတကျောချင်းယောဂဆိုလို့ရှိရင်နောက်ဆက်တွဲဒီ အခုဒီလုံးတကျောချင်းယောဂဆိုလို့ရှိရင်နောက်ဆက်တွဲစိုးကျိုးအနေနဲ့ကျွန်တော်တို့ဒါပြတ်တာတိုင်ပင်ဖို့လိုပါတယ်အခုဆိုရင်ကျွန်တော်တို့ဒီအသက်40အောက်လူငယ်လူလတ်မှာတော့မှအဲ့လိုရုပ်တရက်တကျောပိတ်ပြီးတော့အသက်သေဆုံးတာတွေတောင်ကျွန်တော်တို့တွေ့လာပြီဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီလူငယ်လူလတ်တွေပိုင်းကလည်းဒီပေါ်မှာဟိုဘာပဲဖြစ်ဖြစ်ဒီ short လို့မရပါဘူးကိုယ်ကိုယ်လည်းဂရုစိုက်ဖို့လိုပါတယ်အထူးသဖြင့်တော့ဒီနှလုံးတစ်ယောက်ချင်းယောဂဟာဒီအစီပမာဏများတာစားတာရယ်ကိုယ်လေးချိန်များတယ်ခန္ဓာကိုယ်လှုပ်ရှားမှုနှေးကွေးတယ်အထူးသဖြင့်ကျွန်တော်တို့ဒီစလိတ်တောက်တာပေါ့နော်လူသားတွေအထူးသဖြင့်ပေါ့အစလိတ်တောက်ခြင်းကြောင့်ဒါဆက်ဆက်ဖြစ်ပေါ်တာရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒါကိုဘယ်လိုမျိုးဟိုပြုမှုအနေထိုင်သင့်လဲဆိုတာ
ဒီအခန်းကဏ္ဍဆိုလို့ရှိရင်ကျွန်တော်တို့အရင်ရေးပါလာတာကိုကျွန်တော်တို့သိရှိရပါတယ်။
Jenaruh dia aku belu jalan ini lesu, jenaruh dengan ngasa aja yang api, jenaruh jalan mana. Toto ngarai mana jenaruh ada omega 3 fatty acid pemana para mahupau. Atu tu bila jenaruh di memang lupa jenis ni jadi rasa rosih, jenaruh ngajin bo, tercuk ngaku demiu bo. Nau di salmon ngarai, tuna ngarai, biru sih ngade dah ngarai bo, no. Dari asal ini omega 3 fatty acid pemana mu. เนี่ยไอ้พี่ลูกศิษย์จันโรดีจันโรงกงเชลูมิวงามฮันลูมิวฮาร์ดบ่แต่เมื่อดูตัวเลยเว้ยแต่ชุดตัวงามฮาร์ดบ่อุโมงกงเชลูฮามิวเลยงามฮันลูฮามิวจันโรดีมาคิวรีประมาณนั้นก็มีฮาร์ดด้วยไอ้สารเนี่ยเข้ามาส่วนจันโรดูขนาดกูอันนี้พิเศษหน่อยนะสีบาร์เลยอันนั้นแต่ชุดสูงศิษย์จันโรดีกงเวนซาวมีกันเลยคลีรังซาลูมาเต็นดอเลยชุดงามฮาร์ดสีบาร์เลยมาคิวรีประมาณนั้นมีฮาร์ดด้วยแต่จำมือลูกพอเวลพี่เบียดีจันโรดีอุโมงกงเชลูย
เพราะว่าพี่ๆจันทร์ว่าที่ว่าอะไรดีงาวมาใจได้เลยสิบาทเนี่ยแต่ที่ว่าอะไรสาวกเฉลี่ยมาปีละสิบาทเลยไอ้ด้วยเต้าเมสโลชินเนาะจันทร์ว่าที่งาจีสีเทมาอธิการอาเปียจันทร์ว่าที่โอเมก้าทรีฟัดดีเอสเซปเนาะจันทร์ว่าป่าวเนี่ยที่เอชเนี่ยอีบีประมาณน่ะบ่เนี่ยจันทร์ว่าที่อเมริกันที่นั่งลงเฟสเซียเนี่ยที่แม่ปีละเราจันทร์ว่าที่เอชเนี่ยอีบีประมาณน่ะหายาชีเนี่ยบ่เนาะป่าเนี่ยที่งาจีสีลูกคอเรฮาวจันทร์ว่าตอนนี
ကျွန်တော်တို့ဒါတို့ဒုဒေနာတွေးရှိတဲ့နေမှာတွေးရှိရပါတယ်။ ဒါကြောင့်မလို့ကျွန်တော်ကဘာဖြစ်ဖြစ်ဟိုတချို့ကလည်းဒီစားဖို့အချိန်တွေမပေးတဲ့အခါမှာဘာပဲဖြစ်ဖြစ်ဒီလိုမျိုးဖြည့်ဆွက်အားစေးနေလည်းပဲဖြစ်ဖြစ်နော်ဒီနှလုံးကျန်းမာရေးတွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီအိုမီဂါ3 ဖက်တီအက်ဆစ်ပေါ့လေအဲငါးရာအားပါတဲ့ခါရဲ့နောက်တစ်ခုကတချို့တော့ဒီဆေးဝါးတွေမှာဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီအဆင့်မြင့်နီးပညာနဲ့တချို့ဒီပေါ့န
เออเราสองใบนี่เนี่ยจันโอซีนี่ดูแลเราบาปเป็นพี่จันโอที่กาเวจินที่กูได้จินเนี่ยเขาเนี่ยสุดเลยจะก้าหาใช่ไหมแต่มาแต่บูจีบาร์เลยบาปเป็นสุดเลยจันโอยันนี้ข้ามาสุดเลยจันโอที่ยกอะไรพิลาเดียข้ามาซีซีเดียยันจีมาบาร์เลยไอ้ตัวเลยสุดเลยจันโอเนี่ยเนี่ยตัวนี้จะคุ้มชีบาร์เลยงาเดียวเทมหกบาบูงาขันซาบีส่วนงามีตาจูงาเป้าเวนจีมาไอ้ที่เหวินดูเวนบูขันซาบาร์เลยไอ้ที่หาเดียวจันโอที่ชาเซนจีมูลบาร์เลยแต่ช่วงอะไรที่ง
ဟုတ်ပါဘူးကွန်ပျူတာစုဝင်နေပတ်ဝန်းကျင်နေပါတည့်ရဲ့ဟိုထောက်ခါကိုခံစားရပါတယ်အခုမှအဖြစ်ဒီကျွန်တော်တို့တကယ်ပိတ်သွားတယ်တကယ်လို့ဥမာပေါ့တည်ဆုံးသွားတယ်ဒါမှမဟုတ်လို့ရှိရင်နာတာရှိရောကဖြစ်သွားပြီဆိုရင်အဲ့တူရဲ့ကုန်ချစီကအရင်များပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီကာဝေးချင်းအနေနဲ့ပေါ့လေရှေ့မှာလည်းကျွန်တော်ပြောပြီးသလိုပဲဒီကျန်းမာရေးမျိုးတဲ့အစားအသောက်တွေစားဖ
ဒီကလေးတွေကျွန်တော်တို့ကလေးဘွားမာတွေကဒီကျန်းကျန်းမာမာနေတဲ့လေ့ကျင့်အစားအသောက်လေ့ကျင့်လေ့ကျင့်ရတဲ့လေ့ကျင့်တွေကိုငငယ်တည်းကနေကျွန်တော်တို့ဒါလေ့ကျင့်သင်ကြားပေးဖို့လိုပါတယ်။ဘာဖြစ်လို့ကလေးဘွားမာတွေကကျန်းမာအောင်နေတဲ့လူကတကြီးတာတဲ့ခါမှာလည်းကိုယ့်ကိုယ်ကျန်းမာအောင်ဂရုစိုက်တဲ့အလေးထားတွေရသွားတဲ့အတွက်နောက်ဖြစ်လာနိုင်တဲ့ခုနကရှိမှပြောသလိုနှုံးတို့ကြောကျင်းရောကစ
Jamai ne pada dia berhudarai u, lela laisa apa, lela laisa binti orang ni makawa u, kurai tahu lain na biro, cendom mulai luar eh, na kau ne tiri luar le, di dalam cila review, wenya biro, biar ini tu, dihuncup apa le.